这设备嘛呀。这边我吧，这边。少女啊，那来人家哇！好的，这边来人，看到人家。这边没地方了，怎么来地点没去哪吗？三零贵嘛，宝贝。给，连三八一遍。三边二八遍。他们也单拎贵嘛，你们。刚下的锅没烧的吧？哦，好给吧，别接住干嘛？这个是米的呀。哦。哈哈哈哈哈。现在他们家手机也搞回来呀。我是过度地位的加拿大人吧。这边哪一毛病？阿爹爹乌拉古，困难嘛，不然奥拉十不来。给古说一诺，哎，哪一批大毛病？不然奥拉十不来古嘛。哎呀，咱们谁的多呢？喏。
မကိုးစီကွင်းလို့ပြောပါတယ်ရှိသေးပါဗျာတောင်းလို့ပအေးနိုင်ပါဗျာအထက်သေးရကုလားကုံရှစ်မှတ်ဟိုဘက်ကတော့ပတန်အောင်လားကိုစပလေးကဲခုဆိုရင်တော့နိုင်အောင်ဖြစ်သွားပါပြီဗျာတရ6ပြီမှာနိုင်သွားထွက်နေတယ်နိုင်အောင်ပါဗျာဖြစ်တယ်ကိုလာကုံကိုမှတ်ပတန်အောင်လားစပလင်ဆယ်မှတ်ပါဗျာအာဟုတ်ပါတယ်ကိုမျိုးကြီးကကျွန်တော်ကိုလက်ကြည့်ပါဟုတ်ကဲ့ပါကိုမိုးလမ်းညွှန်ပေးပါဗျာကျွန်တော်တို့ကမသိလို့တစ်ခေါက်မရောက်ဘူးပလင်းကတော့စက်တမတ်အထီတူကတော့ဆယ်မတ်ပါဗျာအော်ပလင်းကြိတ်ကတော့ဟုတ်ကဲ့အဲ့ဒါတော့တိုက်တာတော့ကမ္ဘာလေးပါဗျာလေးပါဗျာဘူးဆိုရင်တော့2လက်ပါဗျာလာတော့ကျွန်တော်မသိဘူးကျွန်တော်ဖုန်းထဲမှာတန်းဒီတိုင်းပဲရိုက်တာပါလားကျွန်တော်မှာပါဟမ်ဘာတော့လဲဟုတ်လားစပ်ပေးမယ်စပ်ပေးသူတို့နောက်တစ်ပွဲကြံနေတယ်ပြီးပါပါသူတို့အေးပါပါဝေးပါပါဆီဝေးပါဟုတ်လက်ပါဗျာတင်းဟောနှလုံးဝေးပါတော့ဟုတ်လက်ပါပြီ။
และพบว่าเนี่ยโอ้ละบ่าวเนี่ยใส่นี่นี่โอ้เฮ้ยมาท้าวมาท้าวโอ้ฮ่าฮ่าฮ่ามาแต่งงูแม่กว่าดีกว่าเสียเดียวกว่าตัวสกาบโยอย่างวินาล่ะโหดละบ่ะเปียโอเค10นาทีก่อนละโหดบ่ะเปียโอ้คุยบาเลยเปียเตยซับเลยโหเชนเลยเฮ้ยฮ่าฮ่าไว้แล้วบาเปียကျွန်တော်ဖုန်းနံပါတ်9996633ပါပဲ ที่บอกกูไปกูลากูยีได้เลยบอกเดี๋ยวก็มาเนี่ยมาแต่กูลากูน้องเว้ยใจเนาะกูลากูไปที่แดนจีอ่ะเตะไปรู้ไหมอ่ะกูบอกกูลากูไปเลยเนี่ยคงตะลุงอยู่ไปมาอย่างมั้ยตูแลม้อรอทายกินน่ะอ๋อไอ้นี่มันนี่เดี๋ยวเนี่ยสการอลาเปียวเลยเปียสกาเปียวบ่รอยะต้องเสียบ่ดีนี่สิบาเลยเป็นเช่นนี้จ้าเราเราจ้าเราวิ่งเลยเนี่ยI don't know.
လာကွန်နဲ့စကားပြောဖို့ရပါတယ်ဗျ။အခုလဲဝိုင်းညင်းတဲ့နေရာမှာလဲသူလည်းရပါတယ်ကျွန်တော်ကအထစ်တို့သုံးသုံးခတ်တာကိုကျွန်တော်ကနှစ်သုံးခတ်တယ်လို့ပြောကြတော့ကိုလာကွာအခုတော့သူဝင်ရင်းပေးပါလေ။ဒါရတော့ဝေးတယ်လို့ပေးထားပါလေဗျာ။ဖတ်ဖတ်ဖတ်နေလေ။ Okay ဒါရတော့ဝေးတယ်ပဲပြောပါလေဗျာ။ဟုတ်ကဲ့အမှတ်ပြောပေးပါမယ်ဗျာပရိုဖက်ရှင်နဲ့ကြားတော့ခြေဝဲကတာရှုံးလို့အခုတိုင်တက်လို့တာတိုင်ပါတိုင်ပါတိုင်ပတ်နေပါပဲကုလားကိုကုလားကိုညင်းခိုင်းလေดูป่วยมาเปียอ่ะแม็กก็တော့กูละกูยิ้มบ่တော့ยาไปอ่ะตึล่ะมาပြောเลยกูละกูยิ้มบ่ขอท้าล่ะบาลูกပြောนี่แหละมันก็တော့ไอ้เลวอ่ะจ่าไปเลยดูป่วยมาเปียတကယ်ဟာတာလေနောက်ဘာလို့ထည့်ထားတာလဲညင်းမထည့်ထားလဲ sorry ပဲဒီဝါမယ်တမက်ရတယ်ဖြူချောင်းမဟုတ်ပြ professional ကြားပါတော့ချင်းပွဲရှုံးလာများတော့နည်းနည်းလွတ်သွားဟာမိဘကလာကွာ why do ပါဗျာကဲစပလင်ကတော့သူ့ရဲ့စပစ်တော့ဘယ်လိုရင်းလဲဆိုတော့ကြည့်မယ်ဗျာမားတက်ပါလေဗျာကိုနေရတယ်ကျွန်တော်တိုင်လို့တော့လဲတလုံးမားတယ professional jack
go, go, go. Let all la. Okay, good to know. Let all say what I'm here. ไอ้ตัวนี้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 
ကွယ်ရရခါကြရင်လည်းအဲ့လိုလည်းရှိပါဗျာ။တိုင်ရိုင်းဆုံးမစက်မှားလာလေကျွန်တော်တို့လည်းမှားခဲ့ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့နေ့ရက်ဆိုရင်ကျောင်းဆရာ3တပွဲမှာကြတဲ့လို့ကျွန်တော်တို့ဝေးတယ်ဝေးပြီဆိုပြီးကျွန်တော်ပြောလိုက်ခဲ့ပါ။ဒါပေမဲ့ဘေးနာပိတ်သက်ကိုသွားပြီးတော့မတင်ငါတို့သွားပြီးတော့ကြတယ်ပြောတော့ကျွန်တော်တို့လည်းဇက်ပြန်ပို့ပြန်ပြီးတော့ဟိုဘက်ကိုပေးရတယ်ဗျာ။ဒါပေမဲ့နောက်ဆုံးတော့ကကြတော့ဝေးတယ်လို့ပြောလဲကျွန်တော်ကြတဲ့လို့ကြတဲ့အတိုင်းပြေ။တခါကြရင်လည်းသူတွေကကြည့်ရတယ်အမြင်မှားလာတယ်ရှိပါလေဗျာ။တယောက်လည်းကြည့်ရတာကဟုတ်တယ်ဗျာဒီဘွဲကတော့ကြီးစရာပဘောလုံးရှင်နဲ့ကြားတော့တိုင်ပတ်ပြီဘောလုံးရှင်နဲ့ကြားတော့တိုင်ပတ်ပြီစားစားရမရှိလို့လဝိတ်တက်တို့လားဝါးစရာသွားပါမရှိပဲဖြစ်သွားတိုင်ပတ်ပါတိုင်ပတ်ပါတကားနေတာဘူးသူကဘာရှင်းလို့ရှင်းရမယ်မသိရောဟုတ်တယ်ဗျာကိုလားကိုကငင်းမှုခေါ်တာပါသူတို့ကခတ်မှုခေါ်တာမဟုတ်
ဟုတ်ကဲ့ပါကြီး